အစောပြိုပြေဆောင်ကြောင်ပွဲကြည့်ကြည့်ဖြစ်သွားခဲ့ရတဲ့နေဆန်းမင်္ဂလာပါပရိသတ်ကြီးရှင်အခုတင်ဆက်ပေးသွားမှာကတော့အစောပြိုပြေဆောင်ရဲ့နာမည်ကြီးနေတဲ့အသေးကွက်တဲ့ချင်းလေးကြောင်သူများရဲ့ကောင်းလေးကိုတွားပြီးစနိုက်ကြော်ထားတဲ့နေဆန်းရဲ့အရှုပ်ကြော်ပုံလေးပေါ်ပေါက်လာခဲ့ရတဲ့ကြောင်လေးကိုဖော်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်သူပြော်ရာလေးပဲတွေ့နေရရင်ကျင်းတဲ့ဆိုတော့အစောပြိုပြေဆောင်ရဲ့တချင်းတလေးကိုဒီအပိုင်းမှာပရိသတ်တွေအမြဲကြားနေရမှာပါဒီတဲ့ကွဲတဲ့ချင်းလေးကပရိသတ်တွေကြောင့်ဝဝကွဲပေါက်သွားခဲ့ရပြီဒီတဲ့ချင်းလေးကပဲနေဆန်ရဲ့စနိုက်ကျော်ဇာလံကိုပေါပေါလာစေခဲ့တာပဲဖြစ်ပါတယ်နေဆန်ဟာသူ့ရဲ့ဆိုရှယ်မီဒီယာပေါ်မှာအယံလန့်တဲ့မော်ဒယ်ကောင်လေးအစင်လေးတွေကိုတယောက်ပြီးတယောက်အမြဲတည်းပြလေးရှိပြီးတော့ဒီကောင်လေးတွေနဲ့နေဆန်ဟာအကျွဲတယောင်ယောင်ချစ်နေတဲ့နေတယောင်ယောင်နဲ့နေပြကောင်ပရိသတ်တွေရဲ့စိတ်ဝင်စားမှုကိုရှာဖို့ဝင်ငွေတွေရှာဖွေနေခဲ့တာပဲဖြစ်ပါတယ်ဒီကောင်လေးတွေကိုသူစီပွားရေးအတွက်အတုံးချလို့ဝသွားရင်အတီကျွဲခဲ့တာမဟုတ်ပဲအလုပ်တဘောရကျွဲခဲ့ခြင်းဖြစ်ကြောင်းပြောဆိုပြတတ်ပြီးအခုတခါမှလည်းဖုန်ဆန်းဆိုတဲ့ကောင်လေးနဲ့သူရဲ့ဆိုရှယ်မီဒီယာမှာကျွဲခုတ်ပြနေခဲ့တာပဲဖြစ်ပါတယ်အခုတခါမှတော့ဖုန်ဆန်းရဲ့ချစ်သူကောင်မလေးကနေဆန်းတယောင်သူရဲ့ကောင်လေးကိုစနိုက်ကျော်သွားခဲ့ပုံကိုချပြလာခဲ့ပြီးဖြိုပြေးဆောင်ရဲ့တချင်းလေးနဲ့အလုပ်တဘောရကျွဲရတာပါချစ်ဆုံးရဲ့ဆိုပြီးထားသွားသူလေးတချင်းလေးကကျမနဲ့တော်တော်တိုက်ဆိုင်သွားတယ်လို့ပဲဆိုပြီးဖုန်ဆန်းတဲ့သူမရဲ့ပုံတွေကိုခြားပြကငိုကြိမ်းနေကြတာပဲဖြစ်ပါတယ်။ကြပြင်းနေဆန်းတောင်သူမရဲ့ချစ်သူကိုဘလို့စနိုက်ကျော်သွားခဲ့လဲဆိုတော့စကရင်ရှော့တွေပါခြားပြလာခဲ့ပြီးသူမကိုတစ္ဆာဖောက်ခဲ့တဲ့ဖုန်ဆန်းကိုရောနေဆန်းစနိုက်ချောက်ကိုရောပါလောက်စာမရအောင်အရှက်ခွဲမယ်ဆိုပြီးချင်းချောက်ပြောဆိုထားကြတာပဲဖြစ်ပါတယ်။ဖုန်ဆန်းကတော့ဒီကောင်မလေးကသူနဲ့ပြက်ပြီးသားဖြစ်ကြောင်းအခုလုံးဖြည့်ရှင်ပြောဆိုထားကြတာပဲဖြစ်ပါတယ်။ကျွန်တော်ပြက်ခဲ့တာ2024မတိုင်ခင်ကတည်းကပါ။အခုမှဘာရွေချက်နဲ့တင်လဲဆိုတော့ကျွန်တော်တကယ်အံ့ဩပါတယ်။ပြက်ဆဲခဲ့တဲ့ကာလတစ်ခုကြာမှဘာမှထပ်မပြောပဲအခုလိုချိန်မှာဘာရွေချက်နဲ့မသိအလုံးတစ်ဖက်သက်ကြီးထားတင်တာချီကတော့ကျွန်တော်တော့လည်းအဆင်မပြေလို့ခုလိုဖြည့်ရှင်ရတာပါ။ပြက်ဆဲပြီးကာလပြီးကျွန်တော်နေဆန်းနဲ့အလုံးတူတွဲလုပ်ခဲ့တာပါ။အလုံးတဲလုံးနေစင်ကတော့သူနဲ့တခါတော့အဆက်အသွယ်ရှိခဲ့ပူပါရယ်အဲ့ဒါကတော့သူရှန်ကုံမှာမိတ်ကက်တင်တဲ့တက်ဖို့ဆိုပြီးကျွန်တော်စီငွေ16သိန်းအကူအညီတောင်းလို့ကျွန်တော်ကိုညီပေးခဲ့တော့ကအဆက်အသွယ်တခါပဲရှိခဲ့ပူပါရယ်ငွေလည်းပေးခဲ့တဲ့ secret shop တွေလည်းရှိပါရယ်အဲ့ဒီနောက်မှာကျွန်တော်တို့အဆက်အသွယ်မရှိကြတော့ပါဘူးအရိကာလာတွေကြောင်းတော့ပြီးမှနေစမ်းနဲ့လက်တွဲခဲ့တာပါသူနဲ့တွေ့ခဲ့တဲ့ကာလာရှောင်းကျွန်တော်ဘက်ကပြက်ကွက်ခဲ့တာမရှိသလိုဖြည့်ဆည်းပေးခဲ့တာပုံများပါရယ်ကြကုကာကန်ရှင်ဖြစ်တဲ့သူအသည့်ဆုံးနေမှာပါလိုအပ်လာရင်တော့ကျွန်တော်ဘက်ကသူနဲ့တွေ့နေစဉ်ဖြည့်စီပေးခဲ့ပူတာတွေကိုလည်းကျွန်တော်ချပြပေးမှာပါပြီးတော့ခုချိန်မှာဘာရွေချက်နဲ့တင်မမသိပေမယ့်ကျွန်တော်ကပတ်သက်ဖို့တဲ့ကာကန်ရှင်နေနဲ့အမှန်တရားကိုပြောပြခြင်းအောင်ပါပြီးတော့အများပြောနေကြသလိုကျွန်တော်အနေထားကအစမ်းစီမှာချူမစားတောက်နိုင်တဲ့အနေထားမဟုတ်တာကိုကျွန်တော်ပါဝင်ခြင်းကလူတွေအသည့်ဆုံးပါဒီစားကုန်ကျွန်တော်ဘသူ့ပဲတဲကုန်မှာနင်းအောင်ရှေးထားတာမဟုတ်တလို့ဘသူ့ကုန်မှာလည်းကာကွယ်ရေးထားခြင်းမဟုတ်တဲ့အမှန်ကုန်မှန်တိုင်းရေးထားခြင်းဖြစ်ပါတယ်။ဒါပထမဆုံးနဲ့နောက်ဆုံးတင်ခြင်းမှာဆိုပြီးဖြည့်ရှင်ပြောဆိုထားကြတာပဲဖြစ်ပါတယ်။နေဆန်းကတော့အခုလိုပွဲတွေဖြစ်နေပေမယ့်ဒီကိစ္စနဲ့ပတ်သက်ပြီးရှင်းကုန်နှုတ်ပိတ်နေဆဲပဲဖြစ်ပါတယ်။ပရိသတ်တွေကတော့ဆဲဖို့ကိုတစ်ပတ်လောက်စောင့်ကြည့်အောင်မယ်လို့ပြောဆိုနေကြပြီးအချို့ကလည်းနေဆန်းကိုစနိုက်ချောက်ဆိုပြီးဥစွာဆဲဆုံနေကြပြီပဲဖြစ်ပါတယ်။ပရိသတ်ကြီးအောင်တပတ်ဆောင်ကြည့်ပြီးမှဆဲမဲဖွဲကလားဒါမှမဟုတ်အခုဆဲမဲဖွဲကလားဆိုတာကွန်မန့်မှာပြောပြတော့ကြပါအောင်နော်